မြဝရီပေါ့နော်မြဝရီရနှစ်ခွန်ငါဒီနဲ့ပန်းနေလို့ဘာလို့ပေါ့နော်ဒါတော့ခင်ဗျားတို့ကခင်ဗျားတို့အောက်တန်းကြကြလှုပ်တဲ့လှုပ်ရည်တွေလေနော်အဲ့တော့မြဝရီမြို့ခင်ဗျားတို့ KNU တွေတကယ်သိမ်းလိုက်ပြီလားနှစ်ခွန်ငါရှိရလဲခင်ဗျားတို့ဘာလဲလက်မမရဘူးခင်ဗျားတို့ကအဲ့လိုပဲနှစ်ခွန်ငါဆိုတဲ့ဒီလိုပေါ့နော်အနီရောင်ကြီးနဲ့အဲ့ဒီဟိုဟာကြီးပေါ့အလံကြီးနဲ့လို့ပါတော့ဒါတွေကခင်ဗျားဒီဘက်ခင်မှာကြိုက်တဲ့ဆိုင်မှာတွားပြီးတော့လှုပ်လို့ရတယ်ခင်ဗျားတို့နှစ်ခွန်ငါစနစ်တကျနဲ့စုပ်ခွာသွားတာမနေ့ကလည်းကျွန်တော်ပြောပြီးပြီနှစ်ခွန်ငါတွေကဘာလက်နဲ့မှမရဘူးဒါပေမဲ့အခုလက်ခင်ဗျားတို့လက်ရှိနှစ်ခွန်ငါတွေမှာရှိတယ်လွန်ခဲ့တဲ့10မိနစ်လောက်က wifi အတန်ကြီးကြားနေရတယ်နော်ပြည့်နေတာနော်ဟိုတက်မရဘက်ကပဲလင်းရင်လာလားပါလားတော့မသိဘူးပေါ့ဗျာဒါကိုလက်တွေ့တက်တည်ပြမယ်မြားဝရီမျိုးကိုခင်ဗျားတို့ KNU တို့ပါတော့သိနေဆိုတော့ကျွန်တော်ဟိုတနေ့ရက်လည်းပြောပါတယ်ခင်ဗျားတို့မြားဝရီမျိုးမှာရက်ွက်တက်မှာနော်ရက်ွက်တက်ကဗလီပေါ့နော်ကျွန်တော်ဘုံကြီးချောင်းဆိုလဲဘုံကြီးချောင်းပြောတယ်ဗလီဆိုလဲဘလီပြောမှာဟိန်းလူဆိုလဲဟိန်းလူချောင်းပြောမှာအကြမ်းမဲ့တောင်းကျန်သူတပုံရှိတဲ့နေရာဘယ်နေရာမှာဆိုချက်ချောင်းဆိုလဲကျွန်တော်ချက်ချောင်းကိုပြောမှာဒီနေ့မြင်ခွင့်နေရာတော့ 4B ပေါ်မှာတော့အဲ့မှာခေါင်းမူခြုံထားတာတွေအမျိုးသမီးတွေပါလာတာတွေ့ရတာပေါ့နော်ဒါကတော့ဓာတ်ပုံတွေကထွက်လာတာဟုတ်ကဲ့အဲ့ဒါလည်းထားလိုက်အောင်နှစ်ခွန်ငါးကလည်းစနစ်တကျနဲ့စုပ်သွားတာနော်စုပ်ခွာသွားတယ်အဲ့ဒါလည်းဘာမှမရဘူးအခုလက်ရှိစွမ်းနာလေးတွေလိန်ရင်လာနေတဲ့ထင်တယ်ပေါ့နော်ဖြစ်နေကြတယ်ဒီကန့်ဒီအကန့်တခန့်ပေါ့နော်ပေါ့နော်ဟိုပြောချင်တာအခုမြဝရီကိုခင်ဗျားတို့ကမသိလို့ရှိရင်မြဝတီမျိုးကြီးကို KNU လက်ထဲပဲရောက်သွားသလိုတပုံလက်ထဲပဲရောက်သွားလို့ ਨੇ ဒီမှာ Telegram channel ကနေအကြာကြီးတော့မပြောဘူးเนาะကျွန်တော်10မိနစ်ရုပ်သံဖိုင်လေးပဲရိုက်လို့ရလို့အဲ live လွှင့်ဖို့တော့အဲ YouTube မှာ live လွှင့်ဖို့တော့ဟိုကလုပ်နေဒီမှာကြည့်လိုက်ခင်ဗျားတို့ပြောတဲ့မြဝတီကဟုတ်လားသင်ချာကြည့်เนาะမြင်ရလားမသိဘူးเนาะအဲ့ဒါဒီနေ့ညနေ 9:00 နာရီကနေမြဝတီမှာဘာမှမဖြစ်ဘူးတဲ့အေးစစ်စစ်ပဲတဲ့ရိုက်ပို့တာကျွန်တော်မောင်မဒီဖုန်းကလင်းမှာကျွန်တော်မှာဆိုင်ကယ်လေးနေရာတနေရာအထိကျွန်တော်ရိုက်ပို့ပေးမယ်ဒါတော့ဂျင်းလို့ပြောမှာကြောက်လို့ဆိုင်ကယ်နံပါတ်ပါပါတယ်နော်ဂျင်းလို့ပြောမှာကြောက်လို့မြဝတီမြို့ကစီကားနေရပဲအော်ချီဗရိနေမိုင်ဆိုင်ကယ်နားလေးရောက်မှာအမဆိုင်ကယ်နံပါတ်ကလေးနဲ့အမအိုက်ဆိုင်ကယ်ပဲနော်ရှေးမှာရက်မှာရက်မှာမီးပွိုင်းမိမှာအဲ့ဒီဟိုကြောင်းအထွက်မှာဒါမြောက်ဒီမှာနေရတူပြီလူတိုင်းသိရဲ့နော်အဲမအမမဝရအောင်အမအိုက်ဆိုင်ကရက်တော့မယ်ကျွန်တော်မျက်နှာမောင်ရားပေးမှရမယ်ဒါမှဒီဆိုင်ကနံပါတ်ကိုမြင်ရမယ်ဆိုင်ကနံပါတ်မြင်လားโอเคเนาะမြင်မယ်ထင်တာပဲကျွန်တော်တော့เนาะအဲ့ဒါမြားဝတီပဲเนาะအဒီနေ့ဒီနေ့ညနေ 9:00 နာရီမှာနော်ဆိုင်ကယ်နှစ်ပတ်ကိုပြောလိုက်မယ်နော်ဒီကနေအဲ KYN နဲ့83နော်96394တဲ့နော်အဲ့တော့ခင်ဗျားတို့ကမျိုးပြက်တာကိုဆူတောင်းနေတဲ့လူတွေပေါ့နော်မျိုးကိုပျက်စီးစေခြင်းနဲ့အဲ့ဒီမျိုးမှာစစ်တပ်အားပေးထောက်ခံတဲ့လူတွေရှိမယ်ဂျားနေလည်းရှိမယ်ခင်ဗျားတို့ KNU တွေကိုထောက်ခံတဲ့လူတွေလည်းရှိမယ်ဒေါ်စုကြည်ထောက်ခံတဲ့လူတွေလည်းရှိမယ်ဒါပေမဲ့မျိုးကပြက်သွားမှာနော်အခုခင်ဗျားတို့မြင်နေတဲ့အဲ့ဒီစိမ့်လက်ကန်တာတော့ပေါ့အဲ့ဘာလဲနှစ်ခွန်ငါတို့ကတော့အဲ့ဒါမျိုးပြင်မှာမျိုးထဲမှာဘာမှမဖြစ်ဘူး
ကျတို့မူဆယ်နေတော့လည်းအဲ့လိုပဲအော်စစ်ပြစ်တယ်စစ်ပြစ်တယ်စစ်ပြစ်တယ်ဆိုပြီးတော့မှအာဘယ်နားမှလည်းမသိဖြစ်နေပြောရရင်တော့ line ပေါ်ကပြောလိုက်ရင်မူဆယ်ပဲပြောတာအော်ရှမ်းပြည်နယ်မြောက်ပိုင်းမူဆယ်မှာစစ်ဖြစ်နေတယ်ဘာမှမဖြစ်ဘူးမူဆယ်လည်းအခုနေပြီပြောပြတာခင်ဗျားတို့အုံနောက်ထဲမှာကျွန်တော်ပြောသလိုပဲခင်ဗျားတို့ထမင်းစားပြီးတော့ထမင်းအသည့်ရှိထမင်းစားပြီးတော့ဒီဖင်ကမစင်အသည့်မရှိနဲ့နော်မှန်တယ်ဒါနှစ်ကောင်ငါကခွာစင်းနဲ့ဆုတ်ခွာသွားပြီးပြီသူကသူလိမ္မာပေါင်းနဲ့စာနဲ့ဆုတ်ခွာသွားတယ်ဒါကိုလေကျွန်တော်ကိုလေဟိုအတန်းချင်းယူပြီးတော့ဟိုဘက်ရိုးရဲမှနေတဲ့ခေါင်းမလေးကျွန်တော်ပုံရင်တင်ပြီးတော့အဲ့တော့ပြောနေကြတယ်စစ်ရဲ့သဘောတဘာဝအကတခုရှိတာမြန်မာနိုင်ငံအစ်စ်ပေါင်ကျဲတယ်နော်ကျွန်တော်ပြောမကွေးမှလည်းစစ်ဖြစ်နေတယ်ချင်းပြည်လည်းဖြစ်တယ်ရခိုင်လည်းဖြစ်တယ်ကယားမှလည်းဖြစ်တယ်နော်ရှမ်းမြောက်မှလည်းဖြစ်တယ်ဟုတ်လားအခုရှမ်းတောင်ဆိုလည်းဟိုဘုံတို့အစီတိုင်းတို့ဘာတို့မှလည်းဖြစ်တယ်အခုမြောင်းဦးဒီမှာလည်းဖြစ်နေတာပဲဟုတ်လားစစ်သားလေမြန်မာတနိုင်ငံလုံးခင်ဗျားတို့ကျွန်တော်ပြောခဲ့တယ်လေစစ်တင်ရ9သိန်းလောက်နဲ့မြန်မာတနိုင်ငံလုံးထိန်းထားတာလို့ဒါတို့နိုင်အောင်တိုက်တော့ဒီစစ်တင်ရ9သိန်းကိုနော်နိုင်အောင်တိုက်ဒါပေမဲ့ပေးဆက်မှုကတော့သူ့ဘက်ကိုယ့်ဘက်ပေးဆက်မှုကများမှာပဲဒါပေမဲ့တက်မတော်သာဥပမာတခုအယောက်100ကျတယ်ဆိုရင်ခင်ဗျားတို့အယောက် 1,500 လောက်ကျမှာအယောက် 2,000 လောက်ကျမှာဘာလို့လဲဆိုခင်ဗျားတို့ဖိပိတ်မငင်းနဲ့တိုက်ကြည့်လိုက်တနိုင်ငံလုံးကိုသိမ်းလို့ရမယ်ဟိတ်ဆိုတဲ့နေ့လက်နက်ကင်ခေါင်းဆောင်တွေကိုမေးတာနော်ဟင်းဟိုအဝါရဝီဝါရနဲ့ဟိုအာချောင်းတွေနဲ့အွန်လိုင်းမှာအာချောင်းတွေနဲ့ရုပ်မပြရတဲ့ခေါင်းတွေကိုမေးတာမဟုတ်ဘူးမြန်မာနိုင်ငံမှာငါပြင်းဦးလွင်မှာရှိတယ်ဟုတ်လားအသက်ချင်းလောင်းလာလို့စစ်တပ်အမြင့်ပြတ်တယ်မပြတ်ဘူးဆိုတာစစ်တက်ကြဆုံးနဲ့မကြဆုံးဆိုအသက်ချင်းလောင်းကျင်နေဆိုရင်ဖုန်းနံပါတ်ပေးခဲ့လိုက်စားရှိရင်ငါပြင်ဦးလွင်မှာနေတယ်ပြင်ဦးလွင်မှာ PDF အားပေးထောက်ခံတဲ့ NLD အားပေးထောက်ခံတဲ့လူဒီစစ်တက်ကြီးအမြင့်ကိုပြည့်ရမယ်ဆိုတဲ့ကောင်ရှိရင်ပြင်ဦးလွင်မှာရှိရင်ကိုဖျောက်လာခဲ့လိုက်ယောက်ျားမလားတယောက်နဲ့တယောက်ဘာမှပြောစရာမလိုဘူးလောင်းကြီးစားကြီးမင်းဒီမှာထိုင်မယ်လေစားတော့ဆိုင်ပြင်ဦးလွင်မှာပေါ်တယ် Friday တို့ Fee တို့နော်အများကြီးစားတော့ဆိုင်နေကြိုက်တဲ့နေရာမှာချင်းလိုက်ဟုတ်ပြီလားအသက်ချင်းထက်ရဲလားတွေ့ရဲလားဇော်ဘုံရုံအပြင်မှာတယောက်ချင်းတွေ့ရဲလားဟင်တွေ့ရဲလားပြင်ဦးလွင်မှာကြိုက်တဲ့နေရာမှာခေါ်လိုက်တွေ့မလားခွေးချင်းခွေးချင်းခိုးကြောင်ခိုးဟဲ့ပေါ့လူပဲသားအောက်တန်းသားစံကုန်မြေလေးတဲ့အချင်းစရိုက်တွေနေတော့မလာနဲ့ဘောဝဲရမယ်နော်မင်းတို့တက်မတော်အမြင့်ပြတ်သွားမယ်လို့ပြောရဲတဲ့တက်မတော်ကြီးကိုဘယ်နှစ်ပဲချိန်ပဲကအပြုတ်တိုက်ပါမယ်လို့ပြောရဲတဲ့ကောင်ရှိရင်မြန်မာပြည်မှာကြိုက်တဲ့ကောင်လာပဲဟုတ်ပြီနော်တက်မတော်ဆိုတာငကန်းသွားရင်ငဆွေလာတယ်ဥမေအောင်လိုင်းမရှိဘူးဥမေအောင်လိုင်းတက်နောက်လူလာမှာပဲနော်ဘာမှလွမ်းစရာမရှိဘူးအဲ့တော့မင်းတို့လို့ပေါ့လို့ပဲသာအောက်တန်းသားစံကုန်မြေလေးတွေမင်းတို့နေလာအဲ့ဒီမြောက်ဝတီမှာဟမ်မင်းတို့မနေမြောက်ဝတီမှာမနေဘဲနဲ့ဘာလို့လိုက်မြောက်ပေးနေလဲပြင်ဦးလွင်မှာမင်းတို့နေလာဆိုလည်းမနေဘူးပြင်ဦးလွင်ကဖြစ်ပြီးရောဆိုလိုက်မြောက်ပေးနေတယ်မင်းတို့ကောင်းတွေကြည့်လိုက်ရင်မင်းတို့တချို့နိုင်ငံသားမှာကျွန်ခံနေတယ်ကျွန်နေမို့ဖင်းမှာခံနေတယ်လူတွေဟမ်မြန်မာပြည်ထဲမှာနေပြီးတော့ပြင်ဦးလွင်မှာနေရဲ့လူမရှိပြင်ဦးလွင်မှာနေရဲ့လူကတော့ပြင်ဦးလွင်မျိုးပြတ်ပါစေဘယ်သူမှဆုံမတော်ဘူးမြောက်ဦးလွင်မှာနေရဲ့လူကမြောက်ဦးမျိုးကြီးပြတ်ပါစေဘယ်သူမှဆုံမတော်ဘူးမင်းတို့ line ပေါ်တောက်တော့တာအော်တာဟမ်အမှမင်းတို့မှဗီဒီယိုဖိုင်နဲ့ပြပြီးဒီနေ့ညနေ9နာရီသွားရိုက်ထားတာနော်အဲမြောက်ဦးလွင်မှာနေရဲ့လူဒီဗီဒီယိုဖိုင်ကိုကြည့်ရင်သိတယ်ဒါမြောက်ဦးဟုတ်တယ်မဟုတ်ဘူးဆိုတာဟမ်ပါလေတိုင်းပြည်ကိုပြက်လို့ပြက်စီဖြစ်စေခြင်းနေတာဟမ်အောက်တန်းသားတွေဟုတ်အောက်တန်းသားတွေပါလေငေါ့လာတက်ဘာဘယ်လိုလာတက်မှာလာလေခိုးကြောင့်ခိုးဝဲနဲ့ဟမ်စံကုန်ပြေလေးကလေးကွားတွေမေးလို့တွေလူကြီးတော့လီးလောက်ရှိသေးတယ်လီးတယ်ပဲထိုးမရအောင်လက်သီးနဲ့မထိုးဘူးစားရှိလာပြောလိုက်နေမနာရီစင်လာခဲ့လိုက်မယ်လာရဲလားအာမဒကြံမမင်းကိုချောင်းတယ်ဗျလာခဲ့လေစစ်တက်ကတူတွေတို့ဟိုစားပြီးမင်းတို့လည်းတန်းတော်မတန်းဘူးမင်းတို့ခြေတော့ဝဲဆွဲသွားမယ်မင်းတို့လိုစောက်စင်းနေစစ်တက်ကတူတွေလည်းလာလို့မရဘူးတက်မလို့ area နဲ့ဘဲ area မှာကိုလာလို့မရဘူးအဲ့ဒါမှတ်ထားအချိန်မရွေးဘူးဟုတ်ပြီလားနော်အချိန်လည်းမရွေးဘူးနေရာလည်းမရွေးဘူးနော်ငါစမစရုတီတာသွားလူဦးမှာမင်းတို့ငါ့ကိုလမ်းအနေစောင့်နေလိုက်မြောက်ဒီမျိုးကအေးချမ်းချမ်းမှာမြောက်ဒီမျိုးလေးမှာရှိတဲ့ပြည်သူပြည်သားတွေအားလုံးအေးချမ်းပါစေเนาะအဲ့လိုပဲဆုတောင်းပေးပါရယ်ကောင်းချင်းဆိုးချင်းစိမ့်ချင်းပြချင်းညီချင်းဝါချင်းတော့ကျွန်တော်မသိဘူးပြည်သူလူတွေမသိသေးဘူးမျိုးလေးမပြည့်စုံကြလို့ပါเนาะမြန်မာပြည်အများဆုံးငြိမ်းချမ်းပါစေ
မင်္ဂလာပါခလာရနှုတ်ခွန်ကတည်းကမိကြလို့ပါတော့ကျမတို့လည်းတည်နေနိုင်ကြရပါပဲအာတစ်ဖက်ကအဲဒီဘက်ငါးဆက်ကတည်းမှထုတ်ပြန်ပြန်ကြားရေးအနေနဲ့ကဘယ်တည်းမှာပဲတော့မှမထုတ်ပြန်မယ်နဲ့တည်းအမောင်ချတိတ်ဆိတ်နေတဲ့အခါကျတော့တစ်ဖက်ကအုံနေချင်းနဲ့ဝါးဖြန့်လို့ကောင်းတာပေါ့နော်တော့ကဒီဘက်ကလူတွေပြောလို့ရှိရင်တော့အောင်မြင်စွာစုခွန်နိုင်နေတယ်အဲစုခွန်နိုင်နေတယ်ဟိုဘက်ကလူတွေပြောတဲ့ခါကျတော့အောင်မြင်စွာသိမ့်ပိုင်နိုင်နေတယ်ဒါဆိုရင်ဂျားတဲ့ကပြည်သူတွေကပါရှိလဲပြည်သူတွေကတော့မြေစာပင်ဖြစ်တယ်ဆိုတော့ခလာယာနှစ်ခွန်ကတည်းနဲ့ပတ်သက်ပြီးမျိုးစုံအောင်ကြားရပါတယ်ဆိုတော့ဟိုဘက်ရက်ခွက်ကတော့တည့်ရတိုင်းပဲဂျန်ခွက်အားပြီးကြတော့အောင်ပွဲခံနေကြတာပေါ့နော်ဆိုတော့အဲဘယ်နှလားဘယ်နှလားဆိုများတယ်ဘယ်နှရလားအောင်ပွဲခံနိုင်မလဲဘယ်နှပတ်လောက်ပြောနိုင်ရွှင်နိုင်မလဲအောင်ပွဲခံနိုင်မလဲဆိုတာစောင့်ကြည့်ကြသေးတာပေါ့နော်ဆိုတော့ကျမအမြင်ရပြောရမယ်ဆိုလို့ရှိရင်ဟိုအရင်နဲ့ကျမပြောဘူးရဲ့တိုင်းရင်းသားနေမိတွေမှာတိုင်းရင်းသားနေမိတွေမှာတိုင်းရင်းသားမျိုးစုံရှိတယ်လက်နက်ကိုင်မျိုးစုံရှိတယ်ဥပမာရှမ်းပြည်နယ်ဆိုပေမဲ့ရှမ်းပြည်နယ်ထဲမှာပို့ကောပါအုပ်ချုပ်ရာရှိတယ်ဝါကောပါအုပ်ချုပ်ရာရှိတယ်ကချင်လက်နက်ကိုင်ဖွဲ့ရှိတယ်ရှမ်းချင်းချင်းမှာပါ RCS အဆက်စီဆိုပြီးချမ်းချင်းချင်းပြန်ပြီးတော့ဖြစ်နေကြတာလည်းရှိတယ်ကိုကလက်နက်ကိုင်ဖွဲ့ရှိတယ်တောင်းလက်နက်ကိုင်ဖွဲ့ရှိတယ်ဆိုတော့ရှမ်းပြည်နယ်တပြည်နယ်ထဲမှာပဲလက်နက်ကိုင်ဖွဲ့တွေများများစွာရှိတယ်လူမျိုးစုတွေများစွာရှိတယ်ဆိုတော့အဲ့ဒီရှမ်းပြည်နယ်ထဲကနေပြောင်ခုတက်မလို့ထောက်ခေါက်သွားခဲ့မယ်ဆိုလို့ရှိရင်ဒီရှမ်းကိုဖရဲပြည်တော်စုဖရဲတခုတည်ဆောက်မယ်ဆိုရင်ကြံခဲ့တဲ့လက်နက်ကိုင်ဖွဲ့တွေကဘယ်လိုမျိုးအနေမျိုးလူပဲဖြစ်မလဲ။ဘယ်လိုဖြစ်ပြီးကြံငဲ့မလဲဆိုပြီးကျမ2022လောက်တည်းကမိကုန်းနေတာရှောက်ထုတ်ခဲ့ဘူးလေ။ဆိုတော့အဲ့ဒီအဖြစ်ကိုမြောက်ရီမှာမြင်ရမယ်။မြောက်ရီမှာအခုလက်ရှိအဲပြည်တော်စုတက်မတော်ကနေပြီးတော့မြောက်ရီနယ်ကနေပြီးတော့နော်အထူးခိုင်မရှိကြရှုံးပြီးဆော့ထုတ်ခွာခဲ့ပဲဆော့ခွာခဲ့ပဲဆိုရင်အဲ့ဒီမြောက်ရီမျိုးကဘယ်လိုဖြစ်ပြီးကြံငဲ့မလဲ။တိတ်တာတော်ခုကမြောက်ရီမှာကရင်ရှင်းပြန်ပြီးလို့မယ်။နော်ကရင်ယူသဘုံနဲ့ကရင် DKB နဲ့တခင်ကရင် BC နဲ့နော်သူတို့အဲကဲလေနဲ့သူတို့ကရင်ချင်းချင်းဘယ်လိုနည်းမြေလူကြမလဲဒီမျိုးကိုရောက်ဖို့ဘယ်လိုချင်းချင်းနည်းမြေလူပြီးတော့ဘယ်လိုဖြစ်ပြီးကြံခဲ့မလဲဆိုတာကစိတ်ဝင်စားကြပဲအမှန်ကယ်ဆိုလို့ရှိရင်တော့နော်ဟိုကျွဲနှကောင်ခတ်တဲ့ကြားထဲမှာမြေစာပြင်လုံမနေပဲအဲကျွဲနှကောင်ဘယ်သူတင်မလဲဘယ်သူရှင်မလဲဆိုလို့ခက်ခါလိုက်တဲ့သဘောကပို့ပြီးကြိုက်တယ်အမှန်တကယ်ပြောရင်ပြီးခဲ့တဲ့2020လောက်နဲ့ကျွန်မတော့ရှောက်ပြောခဲ့ဘူးလေမေးဖို့ထုတ်ခဲ့ဘူးလေအခုဆိုတော့အဲ့လိုသဘောမျိုးဖြစ်နေတယ်လို့ထင်တာပဲဘယ်လိုသဘောတရားရလဲဆိုတော့ဘယ်လို view တွေဘယ်လိုမဟာ view တွေအကမဟာ view တွေနဲ့ဘယ်လိုချလဲတော့ကျွန်မတို့မသိဘူးပေါ့လေနော်ကျွန်မတို့အမြင်ကတော့ဒီပြည်တော်မှုမြောက်ရီကနေပြည်တော်မှုတက်မတော်ကြီးထွက်ခွာသွားတဲ့အခါကျရင်ဘယ်လိုဖြစ်ပြီးကြံခဲ့မလဲဆိုတာတော့စိတ်ဝင်စားဖို့ကောင်းတယ်အဲဆိုဂျားတဲ့ကတော့ဟိုတစ်ဖက်ကပြောရင်တော့အောင်မြင်စွာဆုတ်ခွာတယ်တစ်ဖက်ကပြောရင်တော့အောင်မြင်စွာသိမ့်ပိုက်တယ်ဂျားတဲ့ကပြည်သူတွေကတော့ကြီးလန့်ဆန်သားနဲ့စပြီးတော့ပြေးရလာရစပေးရှောင်နေရပြီဖြစ်တယ်ပေါ့အဲဆိုတော့ပျော်နေတဲ့လူတွေလည်းဘယ်နည်းပျော်နိုင်ကြမလဲဆိုတာစောင့်ကြည့်ရသေးတာပေါ့ဟုတ်ကဲ့ဗီဒီယိုလေးကဒီလောက်ပါပဲเนาะအဆုံးကြည့်ပြီးတဲ့သူအရောက်စီတိုင်းကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်တို့ခဏနေကြမှာနောက်ထပ်တရေတဲ့ပုံဗီဒီယိုတစ်ပုံနဲ့ပြန်တွေ့ကြမယ်เนาะ